ရခိုင်မှာပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကစခဲ့တဲ့တကြောပြန်တိုက်ပွဲတွေကြောင့်နေရဲစုပ်ခေါ်ထွက်ပြေးတင်းချောင်းနေရသူ36,000ကျော်အထိရှိလာခဲ့ပါတယ်။အဲ့ဒီတိုင်းနဲ့ရှိတဲ့ရခိုင်စစ်ဘေးရှောင်တွေဟာစစ်မဲ့ဖြစ်ပေါ်တဲ့သူတို့မုံလာနေထိုင်ရာမြို့ရော်တွေကိုစုခေါ်ပြီးတော့ဘေးလွတ်ရာကိုအသက်လွတ်ပြီးထွက်ပြေးလာခဲ့ကြရတာလည်းဖြစ်ပါတယ်။သူတို့တွေဟာနှိစက်ရာဆွေမျိုးတွေဘုံကြီးကျောင်းတွေမှာတောရက်ကိုလုံကြတာရှိသလိုတချို့ကလည်းကားလမ်းဘေးဝရတွေမှာအမိုးကားမလုံးချုံပဲဖြစ်သလိုတိအိမ်ကလေးတွေဆောင်းလုံးနေထိုင်နေကြရတာတွေကိုလည်းတွေ့မြင်နေကြရပါတယ်။ဘူးလိုလူစကေတော့ခုတ်ခေဝါလေးဒါခုတ်ခေကြောက်မှာတော့ကြားတော့ခုတ်ခေအားရတယ်။ရတော့ခုတ်ခေလေးတွေဝန်လေးတဖားကဝန်တဖားကအိတ်တည်းဒါခုတ်လောက်မှာနုံတိဘူးနာနာလို့ဝေါ်လို့လာငယ်ရတားရပိစာမဟုတ်တော့တောက်ဆိုတော့ဝေါ်လိုက်ပါခိုင်းဘူးမတ်ဒီထားပြီးဒီခေါလောက်မှာရောရီထောင်းလာဘူးလို့အဲ့လိုပါရောအရာထထိန်နီးဒီဘဝတိလက်ရှိမှာစည်ရဲ့အချိန်မြင့်မားနေတာကြောင့်နေရဲမပြတ်နိုင်သေးတဲ့အတွက်စာနေရိခါတို့ချက်မိုးရသည်မရောက်ခင်အမိုးအကာအုပ်ကိုရောက်ရှင်လေလို့လဲစီပိရှာမျိုးသားတို့ကအရင်ဖွင့်လာပါတယ်ဘောရတဲ့နေပါတဲ့ဘိုးဆိုကြောင်အင်တီကိုလို့ဘိုးဆိုတိကြရခါလေးကျွန်တော်ဒီမှာလုံဆိုးတိစတဲ့ဒီငွေကြီးကလည်းရှိပါနေရချက်တင်အနေနဲ့ထရာကြီးလည်းကဲတဲ့တေကိုင်းတို့လို့ဘိုးလေးပြင်ပြီးပေးတယ်လည်းမပြေဆုံးရတာတရှိရဲအဲ့ကတိဆောင်မင်းကျွန်တော်မှတိကလုံဆိုးဘိုးနာတိကလိုရဲတေဆိုတာကဒါပေမဲ့လည်းအင်ရှိတရာကြီးတိဖာဖို့ဘိုးလည်းပြင်ပြီးပေးတယ်ရှိတိအင်ရှိပါရှိတိရာဘိုးဆာပတိလေးလိုအနေပါတယ်စီပေးဆောင်ကာလာတွေမှာကလေးတွေနဲ့တက်ကြီးပိုင်းတွေကပို့ပြီးတော့အခက်ခဲအကျက်တေးတွေနဲ့ရင်ဆိုင်နေကြရတယ်လို့ကိုဝင်စာမျိုးကမိတွေကလည်းပို့ပြီးတော့ဆေးဝါးခက်ခဲဒုက္ခတွေနဲ့ကြုံတွေ့နေကြရတယ်လို့ကိုဝင်စာမျိုးသမီးတယောက်ကပြောပါတယ်။ကိုကြီးမေကျွန်တော်နေချောင်းပါရဲ့ကလေးနေပစနာမရှိပါဘူးမလို့ငေါ်လူနေဘူးတော်လေးဖြစ်တာမရှိပါဘူး။အေးရပါလို့လူဆိုင်ကြပါရှင်ဒီကအေးပုံကျက်ကလေးမမောင်းဝင်ပါဒါပြတဲ့နေပြချားရဲမရကောက်ပါရဲ့ဘာသာဘူးလို့မမောင်းဝင်ပါရရှင်တဲ့မဟုတ်ဘူးစတဲ့နဲ့ဘောက်ခီကျေးဇူးလို့ပူလို့ဆောက်ပြုပူလို့ကောပါနာပါနာရခိုင်မှာတိုက်ပွဲတွေဟာရခိုင်မြောက်ပိုင်းကနေရခိုင်တောင်ပိုင်းအထိဆက်လက်ပြင်းထန်နေတာဖြစ်ပါတယ်ရခိုင်စစ်ဘေးချောင်းတွေကိုရခိုင်ရဲဖက်အဖွဲ့အစည်းတချို့ကတော့ကူညီထောက်ပံ့မှုတွေလည်းရှိနေပေမဲ့လုံလောက်မှုမရှိတာကြောင့်တိတ်နေရှိတဲ့စစ်ဘေးချောင်းတွေဟာမိုးရာသီကိုဘယ်လိုဖြတ်တန်းကြမလဲဆိုတာကိုတော့စောင့်ကြည့်ရမှာဖြစ်ပါတယ်